အလုံးဝါလောက်ရှိသွားပြီပေါ့2020လောက်ရှိသွားပြီ2020လောက်ရှိသွားပြီဒါလို့တရက်ကိုပဲ30ကတ်တယ်လေမနေ့မိုးလင်းလာလို့အဘရဲ့အိမ်ရဲ့ဆူရက်ကိုရောက်လာပြီဆိုရင်အဘတူကို2000လောက်ဖိတ်ဖို့အဘတတ်မှတ်ပါလေပြီးရင်လည်းထမင်းကိုလည်းအဘဆိုင်မှာပဲသူတို့ကြိုက်တဲ့ဟင်းနဲ့စားသူတို့ကြိုက်တာကိုယူတစ်ခွက်ပဲယူနှစ်ခွက်ပဲယူဒီတိအမတော်မြန်မြန်နဲ့အလူပဲအဲ့လိုဟာမျိုးနဲ့ထမင်းဘိုးသုံးသိန်းကျော်ရှင်းရတယ်ဇာလန်တွေကလည်းကြာနေပါပြီကြာတာလည်းနေထွက်နေဝင်အဘအကျိုးစားရတယ်လीဒီနေ့နေဝင်သွားပြီဆိုရင်မတမ်းပစ္စည်းလေးတွေဝယ်ကြရအောင်စင်းလေးတွေ့ကြည့်အဲ့ဒါကြာတဲ့တဏှာကြီးလောက်နောင်းနေကြတော့ပစ္စည်းလေးဝယ်ဖို့ရတယ်ပေါ့အဲ့ရရင်ရရင်နဲ့လှုပ်လာရတယ်ပဲ9နှစ်ကျော်လာတာပေါ့အဲ့တော့9နှစ်နဲ့4လ6လဖြစ်သွားပြီလीအဲ့ဒါကြောင့်မလို့ဒီဇာကားကိုအဲ့9နှစ်နဲ့4လ6လဆိုတာကအဘအမှုပညာပြတတ်ဖို့အတွက်ကိုအခုမြင်နေရတဲ့ပစ္စည်းတွေအရင်လောက်ရတယ်အဲ့အဲ့လိုရတဲ့ပစ္စည်းတွေကလည်းဆက်မှုမပါဘူးဟုတ်လားကျက်သွန်နေတဲ့ဓာတ်ရိုက်တစ်ချောင်းနဲ့ပဲအဘကစီမံတာလေအဲ့တော့အဘကိုအကျိုးပြုအကြံပေးထားတဲ့အဘရဲ့အာမီးတယောက်လိုဖြစ်နေတဲ့တိမ်တော်ပေါ့အဲဒီကော်လေးနဲ့ဒီကာပြားလေးနဲ့ဆိုးပြားလေးနဲ့ကိုင်းတော့ဖေးသားတို့ဆက်ကူလေးနဲ့လုံနေတဲ့ဟာတဲ့ဆိုင်တော့ပို့ပြီးတော့ကောင်းလိမ့်မယ်အဲအဲ့ဒါဒုတ်ကြီးကနေကော်မျိုးစုံဆိုင်နေတဲ့ဒီရုပ်ကြီးတွေကိုဖြစ်သွားတာပေါ့ဒါဆိုရင်ဒီတိုင်းထားရင်နှစ်40ခံပါတယ်အဲ့လိုဟာမျိုးပေါ့ဆိုတော့အဲ့တော့ဝါးတွေဆိုလည်းပိုမထိုးတဲ့ဝါးတွေနဲ့လုပ်ထားတာပေါ့နော်အဲ့တော့နှစ်40လောက်ကိုကောင်းခံတယ်ပေါ့အဲ့လိုမဖြက်စည်းဘူးရံမျိုး၅ပါးမဖြက်စည်းဘူးအကြောင်းကြောင်းပေါ့နော်အဲ့ဆိုရင်တော့နှစ်ပေါင်းများစွာပဲအဲ့ပေါ်ရာဘာကြီးတုတ်သွားရုံပဲအဲ့တောက်ချောင်းနေလို့ရတယ်နှစ်ရာနဲ့ချီနေလို့ရတယ်ရာဘာကြီးတုတ်လိုက်ရင်အခုလောစရာတော့ဒီတိုင်းရှိတဲ့အတိုင်းပဲအဲ့တော့အဲ့လိုလှုပ်တဲ့အတွက်အဘဒီအမတော်ညာနဲ့ဇာကရိုက်တဲ့လာတွေရက်တွေရက်365ရက်တစ်နှစ်တစ်နှစ်နဲ့နှစ်တွေကြာလာတာအဲ့ပစ္စည်းတွေကိုမြင်ရတဲ့ပစ္စည်းတွေတုတ်နေတာပါအဲ့တုတ်ပြီးတော့လည်းရိုက်ဖို့ကပတ်စံတူသေးတယ်လေအဲ့ကြတော့တခါခုဆေးကုပြီးတော့ရတာနဲ့ဆက်လို့တော့ရတဲ့ဥစ္စာနဲ့ပါရိုက်တယ်။အဲ့လိုမျိုးဖြစ်သွားတာပေါ့။အဲ့ဒါကြောင့်လို့အမတော်မြတ်နဲ့ဇာကားမှာကြာလာပြီလည်းဖြစ်ပါတယ်။အဲ့ရိုက်လဲရိုက်နေရပါတယ်။တကယ်လို့ဒါအဘကကောက်ရိုးမီးလိုတစ်ချက်သေးတောက်လိုက်ခြင်းနဲ့လူမျိုး။ဒါလေးနဲ့ရှာပြီးစီးပွားရှာခြင်းနဲ့လူမျိုးဆိုရင်အဘတနည်းထက်နဲ့ပြီးတယ်။ဘယ်လိုရိုက်ရရလဲ။45မိနစ်နဲ့ကိစ္စပြတ်တယ်။တနားကြီး45မိနစ်ဆိုရင်အမတော်မြတ်နဲ့ဘောဘောကနေကြည်တယ်အဲ့ရနေပြီးတော့ရန်ကုန်ရောက်တယ်အိန္ဒိယကိုသွားပညာသင်တယ်ရန်ကုန်ရောက်တယ်ရန်ကုန်ကနေပြန်တယ်မိုးကုန်မှာ50တနစ်ဆုံးတယ်ပြီးပြီအဲ့အဲ့ဒါဆိုရင်ဗတ်တနားကြီး45မိနစ်နဲ့ပြီးသွားပြီအခမ်းအနားလည်းအဲ့လောက်မလိုတော့ဘူးဘောနော်အဲ့ခင်မိတဲ့နီးပညာရေးနဲ့ဇော်ဝဲတွေနဲ့ပေါင်းပြီးတော့ဟာလာအထဲမှာပဲစတူဒီယိုထဲမှာရိုက်ချမယ်ဆိုရင်ပြီးပါတယ်ဒါနဲ့အဘပြသချင်တယ်အဲ့ဒါမဟုတ်ဘူးပြုလုပ်ချက်ကိုတနိုင်ဆုံးလုပ်ချင်တယ်အနုပညာနဲ့ပတ်သက်ပြီးတော့အခုလိုပဲကိုတွေ့တွေနဲ့ထားစီချဲပြီးတော့လုပ်ချင်တယ်ဘာလို့ဆိုမြမပြည်ရတရားစာတနဲ့တိုက်များရှိတဲ့နေရာပေါ့ဟုတ်အဲ့ဒါကြောင့်လို့ဒီတရားစားတာနဲ့သူနဲ့အဆက်တဲ့နေရာပေါ့ဒါဆိုတော့ဒီနေရာမှာဒီလိုလားအဆက်တာလည်းထူးဆန်းတာပဲဟုတ်မှာအဲ့အတွက်ကြောင့်မလို့သူနဲ့ပတ်သက်တဲ့နေရာသူပစ္စည်းတွေဖြစ်ချင်တယ်ပြုလုပ်ချက်ကတော့တဝက်ပါမယ်ဒါပဲနဲ့တကယ်အဆင့်နဲ့လောရတယ်ပြုလုပ်ချက်နဲ့ဆက်မှကောင်းတာအဲ့လိုပုံစံပေါ့လူတယောက်ရေးလဲကြတယ်ဆိုလွယ်တယ်အဖကဲလုံးကြီးပြစ်ချလိုက်ရုံပဲအခုမိချောင်းငုတ်သွားတယ်ဆိုတဲ့နေရာမှာလည်းရတယ်အဲ့နေရာဘာမှငပြောတော့မယ်အဲ့ငပြောတော့ပြစ်ချလိုက်ဝုန်းဆိုပြီးတော့အဖကတ်ဆက်ကန်းလဲကြအနီမေးရှင်းကြအဖမိချောင်းကြီးထည့်လိုက်ရုံပဲကောင်းနဲ့အဘဘာလို့တာကြီးလောက်ရလဲဆိုတော့တကယ်အလုံးနဲ့သူနဲ့အိုက်တာနဲ့ closest ဂျိုက်ကျင်တာတွေဖြစ်လာဖို့တွေပါဆိုရင်ဒီလိုလောက်တာကောင်းတယ်။ဘွားကပါဆက်တဲ့ mood man မကြိုက်ဘူးတော်ပါတယ်ဆိုရင်လူတွေမကြိုက်ဘူးဘာလို့မြန်မာပြည်လေအတွေ့အကြုံအားလုံးအတင်းလုံးပဲရှိသေးတယ်သူများနိုင်ငံလှုပ်ရှားနေပြီတိုင်းပြည်လုံးလည်းပြည်တယ်ကမ္ဘာလုံးလည်းပြည်အဘတို့ကခုမှစပြီးစမ်းသပ်တုံးပဲရှိသေးတယ်အဲ့ဒါကြောင့်မို့မကြိုက်နိုင်ဘူးအဆင်မပြေနိုင်ဘူးအဲ့ဒါပါပဲကြည့်မှဆိုလေတင်းရဒါဆရာပစ္စည်းထည့်တာနဲ့လူဝင်ရတဲ့ဆိုရင်တင်း1000ကျော် 2000 လောက်ကုန်သားရေပါအဲ့လိုမျိုးပြောတာဆိုတော့ဘယ်လောက်လောက်ရှိသွားလဲပရမတ်850ကပစ္စည်းဘူးနောက်ကုန်မှာ850ရိုက်ကူးစိတ်ပေါ့အဲ့အဲ့အရာလေးပါပဲနောက်ဘယ်လောက်လောက်ဆိုဆရာဒါအခုလက်ရှိကြည့်ဆိုလောက်လောက်ကုန်သွားပြီအလုံးဘယ်လောက်ရှိသွားပြီပေါ့2020လောက်ရှိသွားပြီ2020လောက်ရှိသွားပြီဒါလို့တရက်ကိုပဲ30ကတ်တယ်လीအဘရှူရင်တရက်ကို30ကတ်တယ်အဲ့လိုပါမျိုးနောက်ပြီးတော့လည်းအဘရှူရင်မှာသမီးတို့တတိထားကြည့်ပါလိမ့်မယ်မြန်မာနိုင်ငံရဲ့ရုပ်ရှင်တော့ကခေတ်ဆက်ဆက်သမိုင်းဆက်ဆက်မှာအဲ့ဒီလိုခုံလေးတွေနဲ့မန္တလေးထိုးပြီးတော့နော်ကြောအသာရင်အသာအနုပညာကြီးရင်တဲ့လူရောအနုပညာနုငယ်တဲ့လူရောအဘခုံလေးတွေခင်းပေးထားတယ်သမီးတို့တွေ့လိမ့်မယ်နော်အဲ့ဒီနေရာဟာအဘရဲ့အနုပညာလောကကိုအဘအမျက်နှိုးဆုံးတံမိုးထားဆုံးပုံကိုကြီးပါအဘအဲ့ခုံလေးနဲ့ကြိုးစိုးရတာအဘမြင်လာတပါးပါအဘမြင်ပါပါလို့ပြောချင်တာအားကြောင့်လဲဆိုတော့အနုပညာကြီးတွေရင့်ကျက်တဲ့ဆင်းရဲတဲ့ချမ်းသာတာအဓိကမကြောက်ဘူးသူလာလို့တဲ့တေယုဆောင်ကအမြဲတမ်းတက်လွင်နေတယ်အဲ့ဒါကြောင့်မလို့သူတို့ကခီးဥ်ကြိုပြူတာခုံလေးနဲ့
โอ้ยอาลุชิอโมลีเนี่ยยาวเตะเลยอะไรกงจ้าสิ่งที่ปูเลยพี่ลุชิไอ้เนี่ยเรื่องมาแต่เรื่องตัวมาอะไรไม่จ่ายที่ไอ้โมจ่ายจ่ายจ่ายไม่จ่ายลูกนายนะบาเวลูดูไอ้สิ่งเนี่ยไอ้ขโมยมาเป็นยี่บ้าตัวตัวบริทาอะไรอาบ้าสิ่งเราตัวจีเลยเฮ้ยยุ่งสิ่งโลกามาไอ้ลุงชิบ่าวสิ่งที่ลุงนี่จ้าวะโม่เอาเลยคุยคุยอะไรที่เป็นเอาเลยพี่เอ็นดีอะแล้วไอ้เรื่องที่คุยพี่ก็โกเลมาบ้าที่อุศรุษีเนี่ยทันเศร้
ตัวเนี่ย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 เนี
ไอ้สุรินเสียกูเตี้ยตลอดเลยเนี่ยกงมาดิกูมานี่เราตัดได้มาสุดแล้วด้วยอะไรย้ายกูจะเนี่ยสุดแต่กูรู้เสียกูไม่สุดทับอยู่แล้วเรากงไม่เหลือขนาดไหนกงไม่สุดเลยว่างูเรื่องเนี่ยในดำมูดิไอ้เราหามูดิไอ้เรางูเรื่องเนี่ยในดำมูดสุดว่าบาเรสุดยี่เล่ยยี่เดียวเข้ามาเลยว่าตั้งแต่นั้นงูจีมองเนี่ยตัดที่เดียวกันนี่ไอ้เราเนี่ยมองเนี่ยย้ายชาบยาสุรินเลยแล้วไหนเนี่ยเราดีป่ะน้องไอ้ตัดที่เดียวเลยได้เส้นเงินเราไอ้เราตู้มาสี่จีตรงดูเนี่ยลูกเราไม่ไอ้พี่ลูกชิ้นตัวเล็กๆเนี่ยพ่อบ้านเนี่ยพี่เมียตัวเมียสูงสูงตัวใหญ่นับสิบวัยอยู่สิบลูกนายเนี่ยอาบ้าจะเอาไอ้ลูกมาดิกว่ากูด่าเลยเราเดี๋ยวข้าจะเอาน่าจะเป็นเราโกงไม่สิอาบ้าแล้วเนี่ยชิ้นนั้นได้ยังอาบ้าขอใหญ่เด่นนี่ได้ยังดูเตียนเนี่ยเตียวเตียนเนี่ยคนเดียวกูจะเชียวกูจะอะไรนี่ได้ไหมแต่เนี่ยละนี่ได้ไหมไอ้ดูว่าไอ้เราเชียวเนี่ยไอ้เราไอ้อะไรอารมณ
ni ni kalau dia jahat juga, apa dia rasa? Apa ada ni ni yang suh ini jahat ada sura. Siwa itu lembang rumiau, pokok ini pihon solusi. Apa kudo kan sini tu ni ni, lakukan yang ada di pihon luya. Tapi aku sebab lau sini sura, apa sisi ni mah? Mana mungkin lalu, apa eh suh aku yau lawi soye, apa tuh netaun lepai bu, apa tambah pare. Bi ini temui le, apa sayma be, terus cai deh ini sa, terus cai dah you, nak kau be you, di di amalan yang nan lu be, alu hamil ni temui botong ni jauh siang le, aku nak mana pun mati aku, lu tiada ni tiada ni gua yau le, berjibat tiada ni thong thong lah, so alu jauh siang le, jadi cila ni pa le, alu hamil jauh siang, aja no apa am zau tetap lu sa le, hoga malai ba tu, tolong ayah aku, alu ni le apa kena, alu apa ye, alu a, alu pin ni le. Kalau ayi kongja memusah, nawi memusah, dekah. Abah mampuah lah, tujuan lah, dekuh aje. Mereka masih belum pelbagai. Abah temari tuan si ye. Abah tila tuan si ye. Ayi tila tuan lah temari tuan. Abah lulus lulus pelbagai ni le. Aku baca ni, ayi mungkin ni kono me. Kono lulus kono pelbagai macam apa? Abah betul juga. Ini ayi mungkin lebi orang jila kau tu itu tu kono yang soi. Faham la? Ayi bayi mungkin tu pelbagai kono yang soi kunci lor. Abah le. Abah u. Minyak biru, layak biru. Mole itu buat apa? Yang ni tu dia, cintanya biru aje. Apa ni tu buat cintanya kali biru aje, no? Eh, apa? Tujuh sahaja, apa macam pihon lah, isi dah. Tujuh jah pihon lah, apa aku ni sah tu pihon apa? Di ni apa tuan tuan nak tengok ni? Eh, adi bersih ni, mui tuan nampu ni. Eh, dia tuan ni, eh, apa dah bersih? Aduh, di ni apa tuan tuan nak tengok ni? Apa mah guna biru apa sahaja pihon ni? Yang ni cawan ni kau ni tu, apa ni tu mah, mesti tolong jangan. Mana jangan bawa tu mungkin tolong sam, tapi tolong apa aja mah, terang. Di sana ni aku, tu tu logo lom ni tu jom tu lula pin ni, air laut tu dia. Di sana ni nombi aku bawa, air lu jalan sini, lom lu sahur uli, di sana ni sahur. Oh la, dah lu tama jangan sekarang bawa bawa. Tapi tu mungkin mili hajar orang sini. Air lu di sana ni sekarang tegur lagi, apa jam sih dek? Tu mili apa budi bawa. Faham tak? Di sana mah aku, apa di lom ni tu jom tu ni ni li. Tuhan mienai le, pokur le, ada pokur le mienu, abah ini balu le, nafah balu tu, mereka balu le, ada mule, siapa no? Nampun ye le, pi lah aje le, dia cakap kanwa le, bapa mesti lor, aku dah abah yang macam pi ni aje, tu air le tujuan le, abah ye lor mampu mula dah, mampu mula pi, kami buat, air lor mampu, temari wala siapa le, betul tu la siapa le, ni dia le kan halu jatuh siapa baru, tu kunci aje. Kalau poli ni jauh lah, macam ni ada mula. Oh, eh, eh, how you? Belum pun saya tu aku biar ni, wah segera. Oh,
aku demi ya di ni biar apa sah, nama tu apa hobi ni, hobi kerja semua biar tu, aku awal itu tu, yang ke kisaru, hala, si kau yang ke kisaru, eh, alam ini jalan, abah utama dah itu apa pura itu ni, kalau tu lu loga mana tu, awal hari kari, sedih bisi ni, ini cari macam tu tu, tu tu abah alam itu yang itu lu bilai dia macam tu yang awal, aku awal itu pun yang awal, tapi ni biar yang bigger apa kah, abah jauh buat di sebelah kan, abah masih kan apa tu macam naro macam, abah mana apa itu. Jam itu ayo, entah lu yang awal ni, ayam apa ayo, dah lor, jangan orang ada, entah orang cakap, aduh lor, elah lah, ayam lu ni oh, segulan ni oh, so ini apa ini mah, ni seni ni apa, no kau ni si dua, tapi ni ada jual, seni ni mana so ini dia ada ni asyik, eh jenis cinti, ada melawan ni lu jual ada modal apa lah, orang ni ada tangsau ni, ada tangsau ni lalu dia, ayam lu ni pianwaya, apa nampak buat macam bisi, di ni jangan macam pilih ni, no, ada apa betul dia. Kami ni tu milih tadi, ada orang milih ni, belum jauh lah ni, belum lebih lah ni, ada jauh dah ada. Ada orang tiga tiga ni ni dah lah, orang mana sah tung sah, nyanyi sah tung sah, pihak ini apa kahne bukan ni dah lah, si, eh jauh lah lepas sama tu lah itu. Ada soal hobi, apa bodoh apa dah, orang ini dah, aja sih aji, kau ni balik apa, eh leda balik apa, eh itu kongsi hobi apa, pihak lah sih bodoh, apa aman kan jadi. คือดาบ้าดาโนโซ่เนี่ยที่จะก้าวเลยตัวเล็กๆเส้นวิ่งได้ลุยเลยดาเนี่ยเดียวเลยสิเออดาเบลล์เราบีดาจิชิโรยามเลยดาเบลล์เนี่ยดาสามโยนเลยดาเนี่ยเราเบลล์ไปบ้างบีดาสุดสกายยามยามาลีที่เรามาละเฟซเราช่วยกู้เช่นนี้มันก็ในลุยดาดีไซน์ไปเลยไอ้เราว่าก้าวตรงใหญ่ไปว่าจูดามะว่าจูบุ๋มชิวงวยบุ๋มชิวคาราวิตองมันลุยบุ๋มชิว พอเราจะไว้พอเราไม่ใช่ไม่ใช่เราจะเอาว่าฮอลล์ยาอะไรยาเด็ดเราจะเอาว่าตั้งไหนตรงที่เขาตุ้มยาเลี้ยงยูทูเรสเซียไม่ยอมเอาว่าเราไม่ไม่เป็นไม่เป็นเปลี่ยนเปลี่ยนไม่เส้นอะไรเปลี่ยนเปลี่ยนเปลี่ยนเส้นอะไรสุดท้ายมาบ้าไป